လူမျိုးများဖက်ဒရယ်ကောင်စီ UNFC ရဲ့အခြေခံသဘောထားအပေါ်အဖွဲ့ဝင်နေကြသဘောထားကွဲလွဲမှုတွေရှိနေတဲ့အတွက်ပထမဆုံးအကြိမ်ညီလာခံဟာကြန့်ကြာမှုရှိနေပါတယ်။ဥက္ကမကသတင်းပေးပို့ထားပါတယ်ရှင်။ UNFC ရဲ့ဖွဲ့စည်းပုံအခန်း9 6 9 8 9တို့ကိုဆက်လက်ဆွေးနွေးခြင်းသဘောတူညီမှုရခြင်းUNFC ရဲ့ပထမဆုံးအကြိမ်ညီလာခံကိုဩဂုတ်လ25ရက်နေ့ကစတင်ပြီးချင်းမိုင်မြို့မှာကျင်းပခဲ့တာဖြစ်ပါတယ်။ညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC ရဲ့လာမယ့်ဒုတိယသက်တမ်းမှာကျင့်သုံးမဲ့စုဖွဲ့မှုပုံစံထားရမယ့်အခြေခံသဘောထားနဲ့ပတ်သက်ပြီးအဖွဲ့ဝင်တွေကြားဆွေးနွေးနေဆဲဖြစ်တာကြောင့်ကောင်စီရဲ့ပထမဆုံးအကြိမ်ညီလာခံဟာကြန့်ကြာမှုရှိနေပါတယ်။အသေးစိတ်တော့ကျွန်တော်မပြောချင်ဘူး။ဒီကျွန်တော်တို့ UNFC ကိုစုဖွဲ့တဲ့ပုံစံတာပေါ့။စုဖွဲ့တဲ့ပုံစံတာမှာအလားဘဟုချုပ်ကံမှုများတာကောင်းသလားနဲတာကောင်းသလားဟိုမြသူဒီမဟုတ်နိုင်ငံရေးကိုဦးစားပေးပြီးတော့နိုင်ငံရေးကိုပို့ရမယ်ဟာလားစစ်ရေးကိုခဏချိုရမယ်အခြေအနေလားသူဒီမဟုတ်စစ်ရေးနိုင်ငံရေးဟန်ချက်ညီလားဆိုတော့ဒီယူဆအနေနဲ့ပါပါပါလေနီးနာဘိုင်းနေမှာညှိနေတာပါစစီစဉ်တော့က၄ရက်အတွင်းညှိနှိုင်းနိုင်မယ်လို့ထင်ထားပေမဲ့အခု၄ရက်မြောက်တဲ့နေ့အထိညှိနှိုင်းမရဖြစ်နေပြီးခေါင်းဆောင်ပိုင်းအစ်စ်ပြန်ရွေးမဲ့ရေးကောက်ပွဲလည်းမလုပ်နိုင်သေးဘူးလို့ခွန်ဥက္ကာကပြောပါတယ်ညီလာခံဟာကြံ့ညာမှုရှိနေတဲ့အတွက် UNFC ရဲ့ရှေ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးနိုင်ခြင်းမရှိသေးပါဘူးရှေ့လုပ်ငန်းစဉ်ကိုတက်ဖို့ကြတော့အဲ့ဒီဖွဲ့စည်းပုံထဲမှာရှိတဲ့အခြေခံယူဆတချို့ကိုညှိရမယ်ဆိုပြီးတော့ရှေ့လုပ်ငန်းစဉ်ကိုခြံထားလိုက်တယ်မရောက်သေးဘူးပေါ့ဗျာဒါကြောင့်ကဲဒါဆိုလည်းအချိန်ယူလိုက်ပါဆိုပြီးတော့ဧည့်သည်ကလည်းဖိတ်ကြားပြီးသားဖြစ်တော့ပြင်ပပြည်တွင်းဧည့်သည်တွေဦးစားပေးပြီးတော့တွေ့လိုက်မယ်ပြီးတော့မှကျွန်တော်တို့ဟိုဘာပေါ့အခြေအနေကြည့်ပြီးတော့ဆက်ဆွေးနွေးမှာပေါ့ဒါကြောင့် ongoing process လို့ခေါ်ရမှာပေါ့ UNFC က2012ခုနှစ်ကလက်တက်ကင်တိုင်းရင်းသားအဖွဲ့တွေနဲ့ဖွဲ့စည်းထားပြီးအဖွဲ့ဝင်12ဖွဲ့ရှိပါတယ် UNFC အနေနဲ့ညီလာခံကို3နှစ်တစ်ကြိမ်ကျင်းပဖို့ချမှတ်ထားတဲ့အတိုင်းအခုပထမဆုံးအကြိမ်ညီလာခံကိုကျင်းပနေတာဖြစ်ပါတယ်29ရက်နေ့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့ဖွဲ့စည်းပအဝင်ဖိတ်ကြားထားတဲ့ပြည်တွင်းနိုင်ငံရေးအင်အားစုတွေနဲ့ UNFC တာဝန်ရှိသူတွေကတွေ့ဆုံနေကြပါတယ်